ပတ်ဝန်းကျင်ကတော့ဟိုဒရိုက်တာဥစီယာညီမကိုအရင်ဆုံးအဲဇက်လေးလာပြောပြရတယ်ပေါ့လေအဲ့တော့ကိုကဇက်ကိုအဲကြည့်လိုက်တော့လဲဇက်လေးကတော်တော်လေးလက်ကောင်းနေဆက်လဲဆက်နေပြီးတော့အကိုတွေအများကြီးလဲပါတဲ့အတွက်အာဒါဟိုအင်အားလဲတောက်နေပေါ့လေအဲအဲ့တော့ဟိုကိုရဲ့ကာရက်တာလေးကလည်းမဆပယ်ဆွဲကာရက်တာလေးကလည်းအဲကိုကြိုက်နေတဲ့အတွက်လက်ခံပြီးရိုက်ကူးပြစ်တာပါအဲ့တော့အဲ့ဒီကာရက်တာလေးကဘယ်လိုပုံစံမျိုးလေးသွားမလဲမဆပယ်ဆိုတဲ့ character လေးကဘယ်လိုလေးသွားမလဲဆိုတော့ဟိုဒီထဲမှာတော့ဒီကောင်မလေးကပြက်သားတယ်ပေါ့လေပြက်သားတယ်ဟိုရဲရင်တာမျိုးတော့မဟုတ်ဘူးအရန်ဟိုစိတ်မှာတက်တဲ့ကောင်မလေးမျိုးတော့မဟုတ်ဘူးအဲဒါပေမဲ့ဟိုဟိုအမှန်ဟိုအမှန်တိုင်းဒီကောင်မလေးကဝန်ခံရဲတယ်ပြီးရင်ခမရာရှင်လည်းတောက်မှန်ရဲတဲ့ကောင်မလေးပေါ့ဟုတ်အော်ဟုတ်အကိုတယောက်တည်းမဟုတ်တော့ဘူးပေါ့လေဒါအာခိကဒီရက်ခိမဟုတ်ပဲနည်းနည်းဟိုခိအဝါခင်းနောင်ပိုင်းဖြစ်တဲ့အတွက်အာအားလုံးပေါ့ပို့ပြီးတော့မှပြင်ဆင်ရတယ်ဟိုဒီ detail လေးတွေပေါ့လေသဘင်ကအစအာပြီးရင်အိမ်ကြီးဝတ်စားအစ color အစအဲ့လိုမျိုးလေးပြင်ဆင်ရတာမျိုးရှိလာတယ်ပေါ့အဲ့အတွက်လည်းဒါရှင်းမှလည်း meeting နေပိုင်းလုပ်ပြီးတော့မှတိကျပြင်ဆင်နေကြပါပဲဟုတ်အော်ဒါကတော့လေဟိုပုံစံလေးကတော့စမ်းပါတယ်စိတ်အိမ်လေးလည်းစမ်းတယ်ပေါ့လေအဲဒါပေမဲ့ဟိုပိတ်သက်ကိုဘလို message တွေပေးခြင်းလဲဆိုရင်တော့ဟိုအခုချိန်မှာတော့ပြောရခက်တယ်ပေါ့လေညီမတို့အစလည်းမရရသေးတာဖြစ်တဲ့အတွက်ဒါပြောဖို့တော့ခက်ပါတယ်ဒါပေမဲ့အဲဟိုညီမတို့ကတော့အဲ့လိုမျိုးဟိုပညာပေးကပညာပေးကတသက်ရှိရလင်းတော့အဲ့တော့ဒီကားလေးဘာ message ပေးခြင်းလဲဆိုရင်တော့ဒါအမှုပညာကိုအမှုပညာလိုပဲခံစားပြီးတော့မှဟိုကြည့်တင်တဲ့ကားလေးပေါ့အဲ့လိုမျိုးလေးပဲ message ပေးချင်ပါသေးတယ်အခုတော့ဒါပေမဲ့ထွက်လာရင်တော့ဒါတမျိုးပေါ့လေပိတ်သက်ကအဲလူမျိုးမျိုးစိတ်ထူတွေဖြစ်တဲ့အတွက်တယောက်နဲ့တယောက်ခရင်ချက်ချင်းယူဆချက်ချင်းမတူတဲ့အတွက်အဲဒီကားလေးကဘယ်လို message ပေးရလဲဆိုတော့ယူတတ်ရင်ယူတတ်တလို့တော့ရမှာပါဟုတ်ဒီစကားလေးက message ပဲ character ကပေါ့နော်ကိုယ့်ရဲ့အပြင် character နဲ့ဘယ်လို connect မှုလေးရှိကြလဲအာကိုယ့်ရဲ့အပြင် character နဲ့လားတိတ်မကွဲပြားလို့ညီမမြင်တယ်ပေါ့လေကိုကအဲ80ရာခိုင်နှုန်း90ရာခိုင်နှုန်းလောက်တော့တူပါတယ်အဲ့တော့ဒီကာရက်တာလေးကကိုနဲ့လည်းတိုက်နေရလို့ထင်တယ်အဲကိုနဲ့လည်းလိုက်တယ်လို့မြင်တယ်ပေါ့လေအဲ့တော့တေချာလေးတော့ပြင်ဆင်နေပါတယ်ဟုတ်အာဦးစတီနဲ့အများဆုံးလက်တွဲပြစ်တာကတော့အာပြီးတော့ဟိုကိုကလေအလုံးလုံးရင်မဖြစ်ဖြစ်အောင်လုပ်တယ်အဲဒီလိုမျိုးဖြစ်စေချင်တယ်ဆိုရင်ဒါအောင်မဖြစ်ဖြစ်အောင်ကိုအကြိမ်ကြိမ်စူးစမ်းတယ်ပေါ့ကိုမသိရရှင်လေတေချာလေးမေးပြီးတော့မှတေချာလေးလုတ်တယ်ပေါ့လေအဲအဲ့ဒါကြောင့်ဒါအကုန်လုံးကသဘောကျချရလို့ထင်တယ်အဲပြီးတော့ကိုပြပြနေတတ်တာလည်းပါတယ်ကိုအများနဲ့စိတ်ရှင်းပြီးပြီးတော့နေတယ်အားလုံးပေါ်ယူဆက်ဆံနေဒါလေးတွေကကိုကိုပြန်ပြီးတော့ကောင်းကျိုးဖြစ်စေရလို့မြင်နေပေါ့လေအဲအတွက်ကြောင့်လည်းဒါဦးစီးနဲ့အများနဲ့လက်တွဲပြီးတော့အလုပ်လုပ်ဖြစ်တယ်အဲပြီးတော့တခြား driver နဲ့လည်းရိုက်ထားတဲ့ကားကြီးလည်းအများကြီးရှိပါတယ်ဟုတ်အော်ဒါတော့ဟိုကြိုပြီးတော့မှပြောပြခြင်းလေးပါ။ရိုက်လည်းမရသေးဘူးဆိုတော့အာဒါပြိတ္တကိုရိုက်ခန့်နည်းလေးမှဒီလိုမျိုးလေးလောက်တာရဲဆိုတာမျိုးပြောရတာကိုပို့ပြီးတော့သဘောကျတယ်။အဲ့ဒါကြောင့်အာအခုချိန်မှာတော့ပြောဖို့အစီအစဉ်မရှိသေးပါဘူး။အဲဟုတ်တယ်ဇမေရှင်နဲ့လေတကလေးဟိုများလာတဲ့အခါကျပြိတ္တလည်းရိုးနေပြီတဲ့နဲ့ကိုကိုယ်ရယ်လည်းအမှန်တော့အီနေပြီ။ဟိုကိုက်ရိုက်ကလေးတွေကမပြတ်သေးတော့လေဇဝင်ကိုမညက်ဖြစ်သေးတာပေါ့။အဲ့တော့ဟိုကိုစိတ်တည်းရှိသလိုလေးတက်အတုလေးတွေဝယ်ထားပြီးအခုနောက်ပိုင်းအတုလေးတွေပို့စုဖြစ်တယ်ပေါ့လေကိုယ်ဆိုရင်အရှိကိုတော့မှကိုမပြပြတော့ဘူးပေါ့ဟုတ်အဲ့တော့ဒီလိုပုံစံမျိုးလေးတွေရတာကိုဒီလိုမျိုးကြိုက်တာအာကြိုက်တယ်အရန်ကြိုက်တယ်ဟိုခံစားချက်လည်းပြောင်းသွားသလိုကိုယ်ရုပ်ကလေးလည်းပြောင်းသွားတယ်လို့မြင်တယ်အဲဟိုသမီးလေးပုံပြောင်းလိုက်တော့စိတ်ကလေးလည်းနည်းနည်းပြောင်းလာတယ်လို့မြင်တယ်ဟုတ်